မင်္ဂလာပါကျွန်တော်အခုပြပြပေးသွားမယ့်သင်ခန်းစာကတော့ capacitor လေးရဲ့ schematic library ရေးဆွဲနည်းကိုပြပြပေးသွားမယ်ဟုတ်ပြီကျွန်တော်တို့ capacitor လေးရဲ့ data sheet ကို internet ကနေ download ချထားရပါမယ်အခုဒီထဲကနေကျွန်တော် schematic symbol ကိုမကြည့်တော့ပါဘူးကျွန်တော်ဆွဲမဲ့ circuit diagram နဲ့ schematic symbol လေးကိုတွားကြည့်ပါမယ်ဒီမှာကျွန်တော်တို့35 volt 220 microfarad ဒီ symbol လေးတိုင်းကျွန်တော်ဆွဲပါမယ်ဒီ capacitor လေးကိုကျွန်တော်ဆွဲပြပါမယ်ဟုတ်ပြီကျွန်တော်တို့ schematic library တစ်ခုထပ်ဆွဲဖို့အတွက် add button ကို left click ပေးပါ OK ပေးပါဟုတ်ပြီကျွန်တော်တို့ဒါဆိုရင် capacitor လေးရဲ့ schematic library ကိုစဆွဲပါမယ်ကျွန်တော် toolbar ကိုသွားပါ place ကနေ pin ကို left click နှိပ်ပါကျွန်တော်ဒီမှာနောက်တစ်ခုရှိတာ schematic diagram ရေးဆွဲတဲ့အချိန်မှာကျွန်တော် IC တို့ regulator တို့ပုံစံနဲ့ capacitor ပုံစံကွာခြားလွန်းတယ်အဲကြောင့်မို့ကျွန်တော်တို့ဒီရဲ့ capacitor လေးရဲ့ pin ကိုစိုက်ပြောင်းပါမယ် keyboard ကနေတက် key ကိုနှိပ်ပါနောက်ဒီထဲမှာ LAN ဆိုတာရှိတယ်ဟုတ်ပြီကျွန်တော် LAN ကို3.3 လို့ပြောင်းလိုက်မယ်။ဘာလို့ 3.3 လို့ပြောင်းလဲဆိုတော့ကျွန်တော်တို့သုံးပုံတစ်ပုံပေါ့။အဲ့ပုံစံထားဆွဲလို့မှအဆင်ပြေပါမယ်။ကျွန်တော်တို့ဥပမာကျွန်တော်တို့ဒီမှာအရင်ပင်နေတော့30 mm ကိုထားခဲ့ရင်ဒီမှာ10 mm လို့ထားပြီးယူရပါမယ်။ OK ကိုနှိပ်ပါ။ဟုတ်ပြီကျွန်တော်တို့လိုချင်တဲ့တစ်ပင်နှစ်ပင်ကျွန်တော်လိုချင်တဲ့ပင်ရပြီဆိုတာနဲ့ right click ထောက်ပြီး command ဖြောက်ပါဟုတ်ပြီကျွန်တော်တို့ပင်လေးပေါ်မှာ left click နှစ်ချက်နှိပ်ပါကျွန်တော်တို့ display name မှာ1 designator မှာ1ကျွန်တော်ဒီ capacitor ပင်နဲ့ display name ကို capacitor ဆွဲတဲ့အချိန်မှာဒီရဲ့ variable တွေကို marking ဖြောက်ထားခဲ့ရပါမယ် okay ပေးပါနောက်တစ်ခုပင်2 designator ပင်2 marking ဖြောက်ခဲ့ပါOkay ဟုတ်ပြီကျွန်တော်အခုပင်နဲ့ပင်ရပါတယ်ပင်နဲ့ပင်ရသွားပြီတော့ကျွန်တော်တို့ capacitor လေးရဲ့ symbol လေးကိုစဆွဲမယ်ကျွန်တော်တို့ place ကနေ line ကိုယူပါကျွန်တော်ဒီ capacitor ဆွဲမဲ့အချိန်မှာဒီ line ကိုမသုံးခင်ပြောချင်တာကကျွန်တော်တို့ဒီ schematic ကိုပြင်မရပါမယ်ဟုတ်ပြီဒီ workspace မှာ right click ထောက်ပြီး option ကိုသွားပါdocument option ကိုနှိပ်ပါကျွန်တော်ဒီမှာ snap grade တွေရဲ့ပေါ့5 mm နောက်တာကို1လို့ထားလိုက်ပါမယ် visible grade မြင်ရတဲ့ grade ကတော့5 mm okay ပေးပါကျွန်တော်တို့ place ကနေ line ကိုသွားပါဟုတ်ပြီကျွန်တော်တို့ capacitor symbol လေးစဆွဲပါမယ် left click ထောက်ပြီးဆွဲပါ right click ထောက်ပြီး command ဖြောက်ပါနောက်တစ်ခုကျွန်တော်တို့ခုန circuit diagram ထဲမှာဒီမှာ plus ဘက်မှာမြင်းဖြောက်ဒီဘက်မှာအကွေလေးဟုတ်ပြီကျွန်တော်တို့တောက်ဆွဲရမယ် place ကနေအကွေယူပါကျွန်တော်တို့ left click ထောက်ပါ left click ထောက်ပါဒီဘေးကအကွေလေးကိုပြင်မယ် left click ထောက်ပြီးဒီဘက်ညာဘက်ကိုပြန်ရောက်သွားပြီဒါဆိုရင်ကျွန်တော်တို့ left click ထောက်ပါဆွဲပြီးသွားပြီဆိုတာနဲ့ right click ထောက်ပြီး command ဖြောက်ပါဟုတ်ပြီကျွန်တော်တို့ဒီမှာအယောင်ကွဲနေတယ်ဒီအယောင်ကွဲနေတာကိုကျွန်တော်တို့ပြင်ပါမယ်ဒီပေါ်မှာ left click ကိုနှစ်ချက်နှိပ်ပါဟုတ်ပြီကျွန်တော်တို့ color ဆွဲနေရမှာထောက်ပါကျွန်တော်တို့တူတဲ့ color ကိုရွေးပါ okay ဟုတ်ပြီဒါဆိုရင်ကျွန်တော်တို့တူသွားပြီအဲဆိုရင်ကျွန်တော်တို့ capacitor symbol လေးဒီပင်လေးနဲ့ဆက်ဖို့အတွက် place ကနေ line ကိုယူပါဟုတ်ပြီဒါဆိုကျွန်တော်တို့ capacitor symbol လေးကိုရပါပြီကျွန်တော်ပင်လေးဆက်ပါမယ်ကျွန်တော်ပင် rotation အတွက် keyboard ကနေ space bar ကိုနှိပ်ပါပင်ဆက်တဲ့နေရာမှာကျွန်တော်တို့သတိထားရပါမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ capacitor ရဲ့ schematic library ကိုရေးဆွဲလို့ပြီးတော့ပါပြီဟုတ်ပြီကျွန်တော် component 1ပေါ်မှာ double click နှိပ်ပါကျွန်တော်တို့ capacitor ရဲ့ symbol ကတော့ကျွန်တော်တို့ C ပြီးတော့ question mark default command ကျွန်တော်တို့ဆွဲတဲ့ capacitor ကို circuit diagram မှာတွက်ကြည့်ပါ capacitor 35 volt
220 microfarad C A B A C A B A C I D O R capacitor capacity default comma မှာ capacitor လို့ပဲကျွန်တော်ရေးခဲ့မယ် description မှာကျွန်တော် data sheet ကိုတွားကြည့်ပါဟုတ်ပြီကျွန်တော်တို့ SMD aluminum electrolyte capacitor ဒါလေးကို copy paste လုပ်ပါမယ် control C ကိုနှိပ်ပါ software ကိုပြန်သွားပါ control V ကိုနှိပ်ပါဒီမှာလဲကျွန်တော်တို့ capacitor လုပ်ပေးလိုက်ပါမယ် C A P A C I T O R capacitor okay ပေးပါ save button ကိုနှိပ်ပါဒါဆိုရင်ကျွန်တော်တို့ capacitor လေးရဲ့ schematic library လေးရေးဆွဲလုပ်ပြီးတော့ပါပြီနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်